ไม่เอาไม่เป็นหรอกมาเนี่ยเมย์มาชื่อชื่อเนี่ยเนี่ยเราไม่พูดเนี่ยไม่ไม่เนี่ยคงไม่ดีซะเลยอ่ะไม่ดีซะเลยอ่ะพี่ก็ไม่รู้ดีกูก็ไม่รู้ดีซะเลยอ่ะพี่ก็ไม่รู้เนี่ยเปลี่ยนเลยตอนนี้ก็ไม่รู้ไม่เป็นหรอกมาเนี่ยเมย์มาชื่อชื่อเนี่ยเนี่ยเราไม่พูดเนี่ยไม่ไม่เนี่ยคงไม่ดีซะเลยอ่ะไม่ดีซะเลยอ่ะพี่ก็ไม่รู้ดีกูก็ไม่รู้ดีซะเลยอ่ะพี่ก็ไม่รู้เนี่ยเปลี่ยนเลยตอ
ီးတဲ့ဆိုရင်ကြောင်းတော်မှကြီးထုတ်နိုင်တာလို့ဖြစ်နေတယ်။တင်ပါဗျာ။ဒီမှာအိုက်ပေါ်မှာဘယ်လိုခံစားမိလဲဗျာ။ဒါမဲ့လို့လည်းထောင်ပိုင်းကြီးလာပြောသူကတော့နာမည်တီးကြသူကမပြောသေးတဲ့ခါကျတော့ချီနေကောင်းမှလို့သူကပြောသွားတာဘူး။ပြောသွားတာခါကျတော့အဲအားလုံးကလည်းဒီကဒီလိုတော့ဒီသတင်းကြီးကသူတင်ကြတာတော့ဆိုတော့ပြောတော့ညှို့မှန်းတာပေါ့ဗျာ။ညှို့မှန်းတော့ဒါမျိုးတွေကခဏခဏဖြစ်လာခါကျတော့ရေးအသင်းနဲ့မပြောရဲဘူးပေါ့။ဟုတ်ပါဗျာ။ညနေစီးရင်လာခေါ်တဲ့ခါကျတော့အားလုံးပျော်ရွှင်ဖြစ်ကုန်တာမကြတော့ဘူး။ဟုတ်ပါဗျာ။ဒီမင်းအနေနဲ့အခုလို့လွတ်ပေးလိုက်တဲ့ပေါ့ဘယ်လိုမျိုးသုံးသက်မိလဲဖြစ်။ကူလို့လုပ်ပြတဲ့ဟိုကတော့ဒီသတင်းကတော့ဘာလို့ကြားခဲ့ဘူးဟောပြောပြောမလဲလက်ပြအိပ်ရှားဒီလိုဟောကြတာကူသူတို့ညုံမှုပြောတဲ့ခါကျတော့ညာတင်းညဒီနေ့အပြီးလှုပ်ပြရမှာဆိုတော့သူဘောမျိုးသူကထွက်လိုက်တာအပြီးထွက်လိုက်တာဒီများအနေနဲ့ရှေ့ဆက်ပြီးဘာတွေဆက်လုပ်သွားမယ်လို့ကိုစင်းတော့စာတင်လိုက်ဆိုတော့စာတင်လိုက်ဘုန်းကြီးတော့စာတင်လိုက်ပဲလို့အောင်ပါလို့ဒီမှာဗျာဒီမှာသာသနာ့ကိစ္စလုပ်အောင်ပါပါကြားပါအရှင်မြတ်မဆိုးရင်ပါပဲစာတင်စာတင်တာလေမဆိုးရင်မချောက်ဆက်မင်းကုန်းမှာစာတင်တာဟုတ်အရှင်မြတ်ကျောက်ဆက်မင်းကုန်းဟုတ်အရှင်မြတ်ဘွဲ့နာမည်တို့တစ်ချက်လောက်ပြဦးဝိသာရိနာဦးဝိသာရိနာကောင်းဦးသိဆွေသွားအခုလက်ရှိပေါ့အရှင်မြတ်တို့အပြင်ကနောက်ထပ်နိုင်ငံရေးအကျဉ်းသားတွေကြံရှိနေပါသေးသလားဗျာကြံနေတယ်ကြံနေတယ်ကြံနေတယ်ဆိုတော့ဦးသလိုပြည်မတော်ရေဟွာရီကကြံနေတယ်လေဟိုတန်းတန်းချောင်းအဖွဲက6ယောက်ကြံနေတယ်ကိုတန်းချောင်းအဖွဲဟာဗားလဲဖြတ်တဲ့အဖွဲလေတမဗျာဖြတ်တဲ့အဖွဲ6ယောက်ကြံနေနောက်တစ်ခါဟိုကတဲ့ဘက်ကနေဖော်တော့ကိုမောင်မောင်ဦးဆိုတာကြံသေးတယ်။ဟိုကြံတမဖြစ်။အားလုံးဘာလို့ကြံသေးတယ်ဥပဒေအခုက41ယောက်46ယောက်ဆိုတော့အားလုံး90ကျော်ရှိတာဟုတ်။တမဖြစ်။ဒီမှာကျောင်းကမှ40ကျော်ဆိုတော့အတော်များများကြံရသေးတယ်။ကြာရှိနေသေးတဲ့နိုင်ငံရေးယုံကြည်ချက်အကျဉ်းသားတွေအတွက်ရောအရှင်ဖျားဘာများပြောချင်ပါလဲခင်ဗျာအဲသူတို့လွတ်မြောက်ဖို့အတွက်တော့ဦးဇေတော်ဒါဦးဇေတော်ဒီလိုကတော့တော့ကနေပြောရမှာဆိုရမှာပဲခင်ဗျာဒါပဲဆိုတော့ကုလဒီလိုခံစားနေတာသူတို့အနေနဲ့လွတ်သိချင်ကြတာပဲကူလွတ်သိချင်ဦးဇေတော်ဒါကအမြောက်တွေအမြောက်ဝက်တိုက်တာသူကသူစားပြရမှာပဲပေါ့ခင်ဗျာပြောပြရမှာ